อาณาเต็มบริเวณนอกไปในนายงานจะบอตุยมุสาชาวเอ็มโอยูสันเนี่ยใช้ในงานกวนยาอัลลูลกันนี่เนี่ยเนี่ยมาช่วยยังอัลลูตมาริฮาสกังซีปากาอติเอ็มเอฟยูทาร์เรอัลลูอากายเอเจนซี่รีกันนี่ตัดสินตัวยาอัลลูกันนี่บีเมอเซมบีมูรีเนี่ยอควินเอเยชูพาวเคนยามูรีเอเยนชาบูบีจงลานียาบาร์เรทายาเอ็มโอยูเนี่ยมาลูกตาบีและชิมาบารีจงตุยนี่อะไรบัลลูอักเคเคอริชินี่เลยสุราโกดีกันเนี่ยสิตรีงกาตรีนสกังซีเซงกันนี่ตัดสินไปตัวบาร์เมชินအနာမသိခင်ကာလတုန်းကထိုင်းရောက်မြန်မာ MOU လုပ်သားတွေဟာအလုတ်သမားအခွင့်အရေးအပြည့်အဝရရှိတာကုန်ကျစရိတ်အနှဲငယ်နဲ့သာတရားဝင်ဝင်ရောက်အလုတ်လုပ်ကိုင်နိုင်တာကြောင့်ဒီလိုပြဿနာမျိုးတွေမရှိခဲ့ဘူးလို့အလုတ်သမားအရေးလှူရှာနေတဲ့သူတွေနဲ့အလုတ်သမားတွေကဆိုကြပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်စစ်တပ်အာဏာသိမ်းခြင်းရဲ့နောက်ဆက်တွဲအကျိုးဆက်ကြောင့်သာဒီလိုပြဿနာတွေဖြစ်လာတာလို့အလုတ်သမားအရေးလှူရှာနေတဲ့သူတွေနဲ့အလုတ်သမားတွေကဆိုကြပါတယ်မြန်မာလုတ်သားတွေဟာ MOU စနစ်နဲ့ထိုင်းနိုင်ငံနဲ့ကိုဝင်ရောက်အလုတ်လုပ်ကင်ဖို့အေဂျင်စီတွေကိုအနည်းဆုံးကျပ်24သိန်းကနေကျပ်သိန်း50နီးပါးအထိငွေကြေးအများအပြားပေးဆောင်ကြရပြီးမယ်ထိုင်းနိုင်ငံနဲ့ကိုရောက်ရှိလာတဲ့အချိန်မှာတော့အဆင်မပြေမှုတွေများစွာကြုံနေကြတာပါအလုတ်လုတ်ကင်ရမယ်လို့ပြောထားတဲ့လုပ်ငန်းဝင်ကိုမရောက်ဘဲတခြားလုပ်ငန်းခွင်မှာအလုတ်ဝင်ရတာစက်ရုံမှာလိုအပ်တဲ့ဝန်ထမ်းအရေးအတွက်ထက်အေဂျင်စီတွေကပို့လိုက်တာကြောင့်ထိုင်းမှာအလုတ်မရဘဲလာနေချီတောင်းတနေတာအစံခံကာလမှာသတ်မှတ်အရေးအချင်းမပြေစုံဘူးလို့အကြောင်းပြပြီးအလုတ်ထုတ်ပဲခံရတာအလုတ်ချိန်များတာလုတ်အားခအချိန်မမှန်တာစတာတွေကိုကြုံနေရတယ်လို့လည်းပြောကြပါတယ်ရန်ကုန်တိုင်းကောက်မှုမြို့နယ်ကနေထိုင်းနိုင်ငံကို MOU စနစ်နဲ့ထွက်လာခဲ့ပြီးချုံပူရီကဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာနလတတိအလုတ်လုတ်ကိုင်းခဲ့ပေမဲ့လောက်ခလာစာပုံမှန်မရရှိတဲ့အပြင်လက်ရှိမှာတော့အလုတ်လက်မဲ့ဖြစ်နေတယ်လို့ MOU လုတ်သားတဦးဖြစ်တဲ့မမိုးကပြောပြပါဗျ။ရောက်ပြီးလုတ်တော့ဆင်းရတယ်မှာအလုတ်တော့ဆင်းရပြီးတော့မှလာစာမရဘူးနှစ်လတတိလာစာမရတော့ကုမ္ပဏီကိုမြန်မာနိုင်ငံကကုမ္ပဏီကိုညီမတို့အကူညီတောင်းတယ်သူတို့နှမ်းပြီးအပြစ်ပေးတယ်အဲ့လိုမျိုးခက်ခဲတယ်ဒီမှာဖြစ်တယ်ပေါ့နော်လာစာလည်းမမှန်ဘူးအဲ့လိုမျိုးသူတို့တွေကမလာဘူးညီမတို့စီကိုမလာဘူးအတော်ဝင်မျိုးပေါ့မှရင်သူတို့ကဖုံးနေပဲမှန်မှန်ပြီးတော့မှပြောရင်အဲ့လိုဆိုတော့ညီမတို့နှစ်လပြည့်ရဲ့ဒီလာစာမရတော့ဒီလိုအကြီးဖွဲ့ညီမတို့အခုညီတောင်းလိုက်တယ်ပေါ့ညီမတို့လာစာလေးမရလို့အဲ့ဒါဒီလိုအကြီးဖွဲ့ကအခုညီပေးမှုကြောင့်ညီမတို့လာစာရောပြင်ရတယ်ပြင်ရပြီးတော့တတိယညီမတို့ကိုသူတို့ရဲ့အလုပ်မှမထားတော့ဘူးညီမတို့ကိုမောင်းထုတ်တယ်ထိုင်းရောက်အလုတ်သမားအရေးကိုကုညီဆောင်ရွက်ပေးနေတဲ့မြန်မာအလုတ်သမားကုညီဆောင်ရှောက်ရေး WAG အဖွဲ့ရဲ့ကုညီပေးမှုကြောင့်လောက်ခလာစာနှစ်လစာကိုတော့အပြည့်ပြန်ရပေမဲ့အလုတ်ရှင်ကအလုတ်ဆက်လက်မခံဘဲမောင်းထုတ်လိုက်တာကြောင့်လက်ရှိမှာအလုတ်လက်မဲ့ဖြစ်နေသလိုထိုင်းရောက်အသည့်တွေစီမှာခဏတဲခွန်နေရတယ်လို့ဆိုပါတယ်မမိုးနဲ့အတူအမျိုးသားမောင်းဖြစ်သူအပါအဝင်တရွာရဲနေရွာသား6ဦးတို့ဟာပြီးခဲ့တဲ့နှစ်နိုဝင်ဘာလ28ရက်ကထိုင်းကိုရောက်လာကြပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်ကအရင်အလောက်ကနေထွက်လာရတာကြောင့်အလောက်လက်မဲ့ဖြစ်နေတာတလပြေတော့မယ်လို့သူကဆက်ပြောပြပါတယ်လက်ရှိမှာတော့အလောက်တက်လျှောက်ဖို့အရင်အလောက်ရှင်စီကပိုင်ကျန်အောင်လို့ခေါ်တဲ့အလောက်ထွက်စာရဖို့အတွက်စောင့်ဆိုင်းနေရပြီးအလောက်ရှင်ဖက်ကတယောက်ကိုထိုင်းပတ်ငွေ 1,500 မြန်မာငွေ 3,000 ကျွဲဝင်းကျင်ပေးမှသာထုတ်ပေးမယ်လို့ပြောတာကြောင့်အခက်တွေ့နေတယ်လို့ဆိုပါတယ်။အလားတူပဲပကိုးတိုင်းအနောက်ခြမ်းဒါယာရီခရိုင်ကနေထိုင်းနိုင်ငံကို MOU စနစ်နဲ့အလုတ်သွားရောက်လုတ်ကိုင်းနေတဲ့ MOU လုတ်သားကိုမင်းကလည်းစာချုပ်ပါအလုတ်အကင်ကတော့ဆောက်လုပ်ရေးအလုတ်ဆိုပေမဲ့တကယ်လုပ်ငန်းခွင်ဝင်ရတဲ့အချိန်မှာတော့ချွန်ပူရီကလမ်းတရာပြုတ်ပြင်ရေးလုပ်ငန်းခွင်တစ်ခုမှသာ15ရက်လောက်လုတ်ကိုင်းရပြီးလက်ရှိမှာတော့အလုတ်မလုတ်ရဘဲအဆောင်မှသာနေနေရတာလို့ဆိုပါတယ်။အခုလက်ရှိကျွန်တော်တို့ကအလုတ်မလုတ်ရဘူးအလုတ်စာချုပ်ထုတ်တဲ့နေရာကကော်ဆိုင်းထုတ်လာပြီးအခုရောက်နေတာလမ်းတရာလမ်းတရာကဘာများတွေပြောတဲ့လမ်းတရာမဟုတ်ဘူးအမှအောက်ကတရာကိုလိုက်ပြင်ရတာထိုင်တိုင်းနိုင်ငံရဲ့လေးကြီးတွေတိုင်းလူနဲ့မှတာတရေငံမှတဲ့ဟာတွေပြီးတော့လောရလည်းမမှန်ဘူးပြီးတော့ပဏ္ဏလည်းပဲပဏ္ဏချင်းတာလည်းမမှန်ဘူးထိုင်းနိုင်ငံကိုပြီးခဲ့တဲ့ဇန်နဝါရီလ18ရက်ကစတင်ရောက်ရှိခဲ့ပြီးအဲ့ဒီနေ့မှာပဲကိုမင်းနဲ့အမျိုးဖြစ်သူအပါအဝင် MOU လုပ်တာ198ဦးတို့ဟာစမုတ်ပရာကန်ကဆောက်လုပ်ရေးလုပ်ငန်းခွင်လိုနေရာတစ်ခုမှာအမိုးအကာမပါပဲအဲ့ဒီကွင်းပြင်ထဲမှာနေရတီတီအိတ်ခဲ့ရသေးတယ်လို့ဆိုပါတယ်အဲ့ဒီနောက်ဇန်နဝါရီလ29ရက်မှာတော့ကိုမင်းတို့အဖွဲ့ခွန်းရောက်မှာအမျိုးသားတွေဖြစ်တဲ့6ယောက်ကလန်ဒရာလုပ်ငန်းခွင်တစ်ခုမှာအလုပ်ဝင်ရပြီးမဲ့ကိုမင်းရဲ့အမျိုးသမီးဖြစ်သူကတော့ရောက်တဲ့ရက်ကစပြီးတရက်မှအလုပ်မဝင်ရဘူးလို့ဆိုပါတယ်
ดาบิเมก็ไม่อปาอวินเจเนตเนเตตา MOU เลิกตางาอุลงหา25ยะตาอลุเลิกเกยาปีอลุชินผักกะอลุไม่ไปနိုင်တော့ดาจองและชีมารออลุกะไปทาเดอสามาตานินีจายาเรโลซูบาเรMOU လုပ်သားတွေဒီလိုပြဿနာမျိုးကြုံနေကြရတာကို agency ဝေဖက်ကတာဝန်ယူဖြည့်ရှင်းပေးတာမျိုးမရှိတဲ့အပြင်စစ်ကောင်စီရဲ့အလုတ်သမားတန်ရုံဖက်ကလည်းကိုကြီးဖြည့်ရှင်းပေးတာမျိုးမရှိဘူးလို့ထိုင်းရောက် MOU လုပ်သားတွေကဆိုကြပါတယ် MOU လုပ်သားတွေကိုကိုကြီးဆောင်ရွက်ပေးနေတဲ့ WAG အဖွဲ့ရဲ့တာဝန်ရှိသူကိုတွန်းလင်းကတော့2023ခုနှစ်နောက်ပိုင်းမှာ MOU နဲ့ပတ်သက်တဲ့ပြဿနာတွေဟာပိုများလာသလိုတန်ရုံဖက်ကလည်းကိုကြီးပေးမှုတွေအရန်အားနည်းလာတယ်လို့ဆိုပါတယ်အခုဒီပေါ့နော်2023ခုနှစ်လပိုင်းနောက်ပိုင်းပေါ့နော်ခုနှစ်လပိုင်းနောက်ပိုင်းမှာ MOU အမှုတွေတအားများလာတာပေါ့လက်ရှိ MOU တွေတအားများလာတယ်နှစ်ဖက်ဆိုးရစီပြီးပေါ့နော်တင်လှုပ်လိုက်တဲ့အလုပ်သမား MOU သမားတွေမှာဟမ်တင်လှုပ်တာများတယ်ဒါပေမဲ့အလုပ်ငန်းကျတော့တည်တည်ကြကြမပြပေးနိုင်အောင်ပေါ့ထိုင်းဘက်မှာဒါပေမဲ့ဒီကဲအလုပ်သမားတွေဒုက္ခရောက်လာတဲ့အချိန်ကျရင်ဒီစာချုပ်ချုပ်ထားတဲ့အတိုင်းဒီ MOU နဲ့ပတ်သက်တဲ့ကိစ္စဆိုရင်တန်ရုံတို့အမှုရုံတို့ပေါ့နော်အကြောင်းကြားတဲ့ချိန်ကျရင်သူတို့တွေဘက်ကဒီအလုပ်သမားတွေကိုဖြည့်ရှင်းပေးဖို့ကအရင်အားနည်းတယ်တော်တော်လေးကိုလည်းအားနည်းတယ်ဒီ2023ဆယ်လပိုင်းမှာဆိုရင်ဒီ MOU နဲ့ကိစ္စပတ်သက်လာပြီဆိုရင်တန်ရုံဘက်ကပြောလှည့်မကြည့်တာကြီးဖြစ်သွားတယ် WAG အဖွဲ့ကိုစတင်တည်ထောင်ချိန်2023ခုနှစ်8လပိုင်းကနေစတင်ပြီးကိုကြီးဆောင်ရွက်ပေးခဲ့ရတဲ့ MOU အမှုပေါင်း140နီးပါးရှိသလိုလက်ရှိမှာကိုကြီးဆောင်ရွက်ပေးနေစဉ်ဆက်ရှိမှုလောက်ရှိတယ်လို့ကိုတော်လင်းကဆက်လက်ပြောပြပါဗျ။ထိုင်းရောက်မြန်မာလုပ်သားတွေအခြေအနေနဲ့ပတ်သက်ပြီး WAG တာဝန်ခံကိုတော်လင်းကထိုင်းလူမျိုးတွေနဲ့ပေါင်းကြတယ်ကျွန်တော်တို့ဗမာလူမျိုးတွေကပေါ့နော်ဒီ၅တန်းတစ်ထည်ရဲ့ဒီဗမာဘက်က agency တွေနဲ့ပေါင်းပြီးတော့ဒီဘက်ကပြီးတော့လူခေါ်ဝင်ကြီးပေါ့လူဝင်ခေါ်လို့ရအောင်သူတို့တွေစာချုပ်တွေချုပ်ပြီးတော့ဒီလူတက်လာရေးကိုသူတို့ကလုပ်ကြ။ဒါပေမဲ့ဒီတကယ်ကဒီထဲမှာအလုံးမရှိကြဘူး။ဒါပေမဲ့ဟောကျွန်တော်ပြောသလိုဆရာနာကတန်ယုံကိုတိုင်ကသူတို့မျက်ွယ်ပြုတ်ထားတာဆိုတော့ဒါပြန်လင်းပြောမှဆိုရင်သူတို့ထိုင်းနိုင်ငံနဲ့ဒီဗမာနိုင်ငံနဲ့ဘတ်ဂျက်ရတာပေါ့။ဘတ်ဂျက်တော့ပဲသူတို့ကသူတို့တော့ကိုပဲသူတို့ကြီးကြတယ်။အလုပ်သမားတွေရဲ့ဥပဒေကိုတည်တည်ချာချာထီထီရောက်ရောက်ရေးမယူပေးဖို့ကျွန်တော်ဒီတန်ယုံကအနာမသိခင်ကာလာတုံးကထိုင်းရောက် MOU လုပ်သားတွေဟာလူအခွင့်အရေးအပြည့်အဝရကြသလိုထိုင်းနိုင်ငံကိုကုန်ကျစရိတ်အနှဲငယ်နဲ့သာတရားဝင်ဝင်ရောက်အလုပ်လုပ်ကိုင်နိုင်တာကြောင့်ဒီလိုပြဿနာမျိုးတွေမရှိခဲ့ပဲစစ်အာဏာသိမ်းခြင်းရဲ့နောက်ဆက်တွဲအကျိုးဆက်ကြောင့်သာဒီလိုပြဿနာတွေဖြစ်လာတာလို့ကိုတော်လင်းကဆက်လက်ပြောပြပါဗျ။မြန်မာနိုင်ငံမှာနိုင်ငံရေးအကျက်အတည်းစီးပွားရေးအကျက်အတည်းတွေကြောင့်မိသားစုစာဝင်နေရေးအတွက်မြန်မာနိုင်ငံသားတွေဟာတရားဝင် MOU လမ်းကြောင်းကနေရောတရားမဝင်နေဆက်ဖြတ်ကျော်တဲ့လမ်းကြောင်းကနေပါအလုတ်အကိုင်းအခွင့်အလန်းများတဲ့အိန္ဒိယထိုင်းနိုင်ငံကိုနေစဉ်လိုလိုထွက်ခွာလာနေကြဆဲဖြစ်ပါတယ်မြန်မာနိုင်ငံရွှေ့ပြောင်းအလုတ်သမားအရေးကိုကူညီဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းတွေကတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းထိုင်းနိုင်ငံကိုအလုတ်ဝင်ရောက်လုတ်ကိုင်းတဲ့တရားဝင်ရောတရားမဝင်အလုတ်သမားတွေပါမြန်မာရှေ့ပြောင်းအလုတ်သမားစုစုပေါင်း၄တန်းကျော်ရှိနေတယ်လို့ဆိုပါတယ်။ DNA ပြည်သက်တီအနေနဲ့မိမိတို့ဒေသမှာရှိတဲ့စီးရဲအခြေအနေတွေနဲ့အတူဒိုက်ပွဲအတွင်းပိတ်မိနေတဲ့အခြေအနေတွေနဲ့ပျောက်ဆုံးနေတဲ့မိသားစုတွေရှိခဲ့ရင်ကျမတို့ရဲ့စီးအတွင်းကသတင်းစကားအစီအစဉ်ကိုဆက်သွယ်နိုင်ပါတယ်။DNA အဖွဲ့သားတွေကပရိတကြီးတို့ချစ်ခင်ရသူတွေနဲ့ကြိုက်ရိုက်မဟုတ်ရင်တော့အနည်းဆက်ဆုံးသတင်းတွေကိုတည်ဆောင်လာပေးပါမယ်။စစ်အတွင်းကသတင်းစကားတွေကိုပေးပို့ခြင်းနဲ့ဆိုရင်တော့ DNA ရဲ့ Page Messenger ကနေလာရောက်ဆက်သွယ်ပေးပို့နိုင်ပါတယ်ရှင်။